စာမဖတ်တဲ့နေ့တော့တင်ယူမှုမလုပ်တဲ့နေ့တော့နားမထောင်တဲ့နေ့တော့ဆိုလို့ရှိရင်เนาะစိတ်ကမတူဘူးစာမဖတ်တဲ့နေ့ဆိုရင်စိတ်ကကြာကျင်တယ်လို့လို့အတွေးပေါင်းများစွာဝင်လာတယ်เนาะမကောင်းတဲ့အတွေးအာရုံတွေကပိုများတယ်စိတ်ကြာစရာအတွေးတွေစိတ်အဆင်မပြေစရာအတွေးတွေဝမ်းနည်းစရာအတွေးတွေမတေချာမရေရာမှုတွေဟုတ်တယ်မလားအဲ့တော့မဖတ်ရှုဘူးမလေ့လာဘူးမသင်ယူဘူးနားမထောင်ဘူးဘာမှမလုပ်ဘူးဆိုရင်ကိုယ့်ရဲ့အာယုံတွေကတခြားတွေမှာရောက်နေတဲ့အာယုံတော်တော်များများကလည်းမိမိကိုမြင့်တင်ပေးမဲ့အာယုံတွေထက်ကြစီမဲ့အာယုံတွေကယာကိုင်းတော့ပုံများတယ်နောက်အခုတလောဆိုရင်ပုံများတယ် percentage ပုံများတယ်ဘာဖြစ်လို့လဲအစင်မပြေမှုတွေကြုံနေကြနော်အခုရှိနေတဲ့အခြေအနေကဒါအားလုံး Facebook တွေလည်းသုံးတယ်တင်းတွေလည်းဖတ်တယ်ဒါကြားမှာတွေ့မှာဖြစ်ကြမှာပဲဒါပေမဲ့ဒီလိုမျိုးဖြစ်လာတာလဲကြာပါပြီနော်ကြာပါပြီတစ်နှစ်နှစ်နှစ်ယောဂါတော့လည်းယောဂါမဟုတ်လို့နိုင်ငံအခြေအနေမကောင်းတော့လည်းမကောင်းလို့ဒီလိုမျိုးတွေကြည့်လာနော်ဒီလိုမျိုးတွေကြုံလာတာအဲ့ဒါကြောင့်ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့တခါတလေကိုကလည်းနော်စိတ်တွေပါတဲ့အဆင်မပြေစာမဖတ်ချင်ဘူးလေ့လာမှုမလုပ်ချင်ဘူးမသင်ယူချင်ဘူးဒါပေမဲ့အဲ့လိုမလုပ်ရင်ပိုဆိုးသွားမှာအဲ့လိုမလုပ်ရင်ပိုဆိုးသွားမှာဒါကြောင့်လုပ်ပါစိတ်ညစ်လို့ဘာမှမလုပ်ချင်ဘူးဆိုရင်ပိုဆိုးတယ်ဒါလေးမှတ်ထားလူတိုင်းကစိတ်ညစ်မှာမလုပ်ချင်တော့စိတ်မပါတော့ live ဒီလည်းမကြည့်ချင်တော့စိတ်ညစ်နေလို့စိတ်မပါတော့စားလည်းမဖတ်ချင်တော့စိတ်ညစ်စရာတွေကြုံနေလို့စိတ်ညစ်နေလို့မလုပ်ချင်တော့အဲ့ပိုဆိုးသွားတယ်ပိုဆိုးသွားတယ်ဖြစ်တင်တာကဘာလဲဆိုစိတ်ညစ်စာဖတ်စိတ်ညစ် live တွေနားထောင်စိတ်ညစ်တရားနာစိတ်ညစ်အလုပ်လုပ်အဲ့ဒါမှခံတာအခုကဘယ်လိုဖြစ်လဲဆိုစိတ်ညစ်တယ်ဘာမှမလုပ်ချင်ဘူးဆိုအဲ့ဒါသွားတာပဲအဲ့ဒီလိုမလုပ်နဲ့စိတ်ညစ်တယ်ဟုတ်တယ်စိတ်ညစ်တဲ့တော့ငါပို့လှုပ်ရမယ်ပို့ကြိုးစားပို့လေ့လာမယ်ပို့သင်မယ်ပို့ဖတ်မယ်ဒီလောက်တောင်စိတ်ညစ်စရာစိတ်ပျက်စရာကောင်းတာငါဘာလို့ထိုင်ပြီးတော့မှိုင်ပြီးတော့စိတ်တည်းကြာနေရမှာလဲထားလို့မှာပေါ့ action လို့မှာပေါ့ဒီလိုတွေးရမယ်သဘောပေါက်တယ်နော်အဲ့ဒါမှကျွန်တော်တို့ရဲ့ခွန်အားကပြန်တက်တာအခက်အခဲကြုံရင်ဘာမှမလုပ်တော့ဘူးဆိုတော့ဘာမှဖြစ်လာမှာမဟုတ်တော့အခက်အခဲကြုံနေပို့လို့ရလေလွယ်ကူနေတော့သာပါရပဲနေဟုတ်တယ်မလားလွယ်ကူနေချောမွေ့နေအေးစစ်စစ်နေလို့ရမလွယ်ကူဘူးမချောမွေ့ဘူးခက်ခဲပြီဆိုလို့ရှင်တော့ထိုင်ရင်လို့မရတော့ပူလှုပ်အောင်အခုကဘယ်လိုဖြစ်လဲဆိုတော့အခက်ခဲကြုံရင်ပူလှုပ်ဖို့နေနေတာတာပုံမှန်လှုပ်နေတဲ့အလုပ်ထက်တောင်မှရော့သွားကြလုံမသွားဘူးလားမသွားဘူးစိတ်ညစ်နေလို့စာမဖတ်ဘူးလားစိတ်မပါဘူးစိတ်တွေညစ်နေလို့ live တွေဘာတွေမကြည့်ဘူးလားဒီလောက်အဆင်မပြေဖြစ်နေတာဒါတွေမကြည့်ချင်ဘူးစိတ်မပါဘူးဒါဆိုဘာလုပ်မှလဲဘာမှမလုပ်ချင်ဘူးဘာမှမလုပ်ချင်ဘူးအိမ်မဲစားမယ်ဂိမ်းဆော့မယ်နော်တခြားအရာရှောက်ပြီးတော့လုပ်မယ်အပြင်နေသွားမယ်တချို့ဆိုရင်တောက်မယ်စားမယ်ငူးမယ်ဒါမျိုးတွေဖြစ်ကုန်စိတ်ကလေသွားတာအဲ့တော့မလေအောင်ခရုစားရလေနေလို့မရအောင်ခက်ခဲကြုံနေနေပို့ပြီးတော့တတိပို့ထားရတယ်တတိပူထားဟုတ်တယ်မလားဖြောင်ဖြူးတဲ့လမ်းမှာဆိုရင်အေးအေးဆေးဆေးမောင်းလို့ရအေးအေးဆေးဆေးသွားလို့ရကျန်းတန်းတဲ့လမ်းကောက်ကွေ့တဲ့လမ်းအန္တရာယ်ရှိတဲ့လမ်းဆိုရင်အေးအေးဆေးဆေးမောင်းလို့မရဘာလို့ရမလဲပူဂယုဆိုက်ရပူအာယုံဆိုက်ရပူတတိထားဘာဖြစ်လို့လဲတိမ်းမောက်သွားနိုင်လဲပြူသွားနိုင်ဆိုတော့အခုလက်ရှိကြုံနေတဲ့အခြေအနေကဘယ်လိုဖြစ်နေလဲဆိုတော့အဲ့ဒီလိုမျိုးဖြစ်နေချောမွေတဲ့လမ်းမဟုတ်ကောက်ကွေ့တဲ့လမ်းပို့တတိထားကြမ်းတမ်းတဲ့လမ်းပို့တတိထားဟုတ်ပြီနော်အဆင်မပြေတဲ့လမ်းပို့တတိထား
အဲ့တော့အဲ့လိုမဟုတ်ပဲနဲ့နော်အဆင်မပြေဘူးခက်ခဲနေပါတယ်ကြမ်းတမ်းနေပါတယ်ကိုယ်ကောက်နေပါတယ်ဆိုတော့မှဘာမှမလုပ်တော့ဘူးအေးအေးဆေးဆေးတက်တောင့်တက်တာပဲနေတော့မယ်ဘာမှလှုပ်ချင်ကိုင်းချင်စိတ်လည်းမရှိတော့ဘူးဘာမှကိုနာကတ်တွေလည်းမတွေးကြတော့ဘူးတဒါမျိုးတွေလက်လျှော့တော့လက်လျှော့သွားတာလို့ခေါ်လက်လျှော့ဒူးထောက်လိုက်တော့မယ်လက်မြောက်လိုက်တော့မယ်အရှုံးပေးလိုက်တော့မယ်ခါလေးမှာစ조사ရတာပင်မန်းလာပြီ조사ရတာပင်မန်းလာအဲ့ဒီလိုမျိုးပြောကြတယ်ဒါဆိုရင်တော့သွားပြီဖြစ်တယ်အဲ့လိုမျိုးမဖြစ်အောင်ကျွန်တော်တို့ကตาရဖြောင်ဖြူးချောမှုတယ်လမ်းမဟုတ်ဘူးအေးအေးဆေးဆေးရှောက်လို့မရဘူးတတိနဲ့ရှောက်မှရတိတိချာချာဂယုစိုက်ပြီးရှောက်မှရမဟုတ်ရင်စူးညောင်းခလုတ်တွေနင်းမိနိုင်တယ်လဲပြိုသွားနိုင်တယ်အဲ့တော့ဒီအချိန်ဟာဘာမှမလုပ်ပဲထိုင်မှိုင်ကြီးနေရမှာမဟုတ်ဘူးလိုင်းလေးနဲ့နဲ့ကြသွားလို့နော်အဲ့လိုမျိုးထိုင်မှိုင်ပြီးတော့ကြီးနေရမှာမဟုတ်ပါဘူးနော်ပို့လောက်အောင်ပို့조사အောင်ဖြစ်ပါတယ်ပို့လောက်အောင်ပို့조사အောင်ဟုတ်တယ်မလားပို့အာယုံဆိုက်ရပို့အာယုံဆိုက်ရအောက်ကိုကြာလေးနေလေလေတက်ဖို့စူးစားရလေပဲအောက်ကိုရောက်နေလေလေတက်ဖို့ပူစူးစားရလေအပေါ်ရောက်နေရင်တော့စက်မတက်ချင်လည်းရတယ်ပြဿနာမရှိဘူးနော်စက်တက်ဒီထက်ထက်မြင့်ချင်လည်းစက်တက်လို့ရပါကိုကအပေါ်ရောက်နေတော့အခုကအပေါ်ရောက်နေမှာအောက်ကိုဆင်းနေတက်ရမှာစူးစားတက်အကုန်ပြန်လောက်အောင်နော်ပုံညဖြစ်သွားပါစေအောင်တလန်းနလန်းသုံးလန်းပြန်ဆပါပြန်ဆဟုတ်တယ်မလားနော်ကျွန်တော်တို့စီမှာဆုံးရှုံးသွားတာတွေလည်းရှိလိမ့်မယ်အဲ့တော့မိမိရဲ့အတ္တခန္ဓာစိတ်ဓာတ်နော်ကျွန်တော်တို့မှာရုပ်ရှိတယ်စိတ်ရှိတယ်ရုပ်လည်းရှိတယ်စိတ်လည်းရှိတယ်ဘာတွေပဲဘယ်လိုမျိုးဆုံးရှုံးဆုံးရှုံးကျွန်တော်တို့ရဲ့ရုပ်ခန္ဓာကိုယ်ကြီးမဆုံးရှုံးသေးဘူးရုပ်ခန္ဓာကိုယ်ရုပ်တရားကြီးဒီခန္ဓာကိုယ်ကြီးကမဆုံးရှုံးသေးအဲ့လိုပဲစိတ်လည်းမဆုံးရှုံးစေနဲ့မိမိရဲ့စိတ်ဓာတ်တွေအဆုံးရှုံးမခံနဲ့မိမိရဲ့ရုပ်ခန္ဓာကိုကျန်းမာရေးအထီးမခိုက်မခံနဲ့အဲ့လိုမျိုးဖြစ်ပါတယ်ဟုတ်ပြီနော်လိုင်းလေးခဏခဏကြားတယ်တဲ့နော်လိုင်းကြားသွားရင်လည်းပြောပါနော်အခုတော့ပြန်ကောင်းသွားလိမ့်မယ်ဒီလိုမျိုးပါပဲအဲ့တော့ဒီနေ့ပြောတာလေးကိုသဘောပေါက်လိမ့်မယ်နားလည်လိမ့်မယ်လို့ထင်ပါတယ်နော်အဆင်မပြေဘူးဘာမှမလုပ်ချင်ဘူးအဆင်မပြေဘူးရဲ့နောက်မှာဘာမှမလုပ်ချင်ဘူးဆိုတာမပါစေနဲ့အဆင်မပြေဘူးငါဆက်စ조사မယ်ပြီးအောင်လုပ်မယ်နော်အဲ့တော့အဲ့လို negative ရဲ့အနောက်မှာဘာပြန်ပြီးတော့ဘာနဲ့ပြန်ပိတ်ရမလဲဆိုတော့ positive နဲ့ပြန်ပိတ်နိုင်မှာရရှေ့က negative တစ်လုံးထွက်လာရင် positive ပြန်လိုက်ရအဆိုးထွက်လာရင်အကောင်းပြန်လိုက်ရမယ်ပေါ့အဆိုးထွက်လာရင်အဆိုးပဲပြန်လိုက်ရင်အဆိုးပဲထပ်ဖြစ်မယ်အဲ့ဒါလေးကိုရှင်းပြချင်ဥမာအဆိုးဖြစ်လာတယ်နော်အဆိုးပဲထပ်လိုက်တယ်ဆိုတော့ဘာလဲဆိုတော့စိတ်ညစ်တယ်စိတ်ညစ်တယ်ဆိုတော့ negative ပဲဘာမှမလုပ်ချင်ဘူးအဲ့ဒါ negative ပဲ negative ပေါ် negative ဆင့်သွားဟုတ်ပြီနော်အခုကလိုင်းကောင်းလားခုကကြားလားအဲ့တော့တကယ်လို့ကိုက negative တစ်ခုခုထွက်လာရင် negative တစ်ခုခုထွက်လာရင် positive နဲ့ပြန်ပြီးတော့လိုက်ရမယ်နော် positive နဲ့ပြန်လိုက်ရအဆင်မပြေဘူး negative positive ကပါလေငါပို့စူးစမ်းမှရမယ်အဲ့ positive ပြန်လိုက်ရမယ်နော်ရှိရေးကိုစဉ်းစားရတာရင်မောတယ်ပန်းတိုင်းမှာပျောက်တယ်နော်ခင်နေတဲ့ဟုတ်ကဲ့ပါလိုင်းကောင်းပြီတဲ့အဲ့တော့ခုနလိုမျိုးပေါ့ဒါဆိုခုနက negative ထွက်လာတယ်နော် negative ထွက်လာတယ်ပြီးရင်ခဏနေကြရင်ဒီရသူတွေနဲ့ရေးကြည့်ကြည့် negative ထွက်လာတယ်နော်အတန်ကြားတယ်ရုပ်မတွေ့ရဘူးနော်လိုင်းကောင်းရင်တွေ့ရပါလိမ့်မယ်
ကဲဥပမာရှေ့ရေးကိုစဉ်းစားရတော့ရင်မောတယ်ဘန်းနိုင်မှာပျောက်တယ်ဒါ negative ဖြစ်သွားပြီစိတ်ထဲမှာ negative ဖြစ်သွားဒါဆို positive နဲ့ဘယ်လိုပြန်လိုက် positive နဲ့ဘယ်လိုပြန်လိုက်ဟောပြီနော်အဲ့လို positive နဲ့ပြန်ပိတ်မှာရရှေ့ရေးကိုစဉ်းစားရင်ရင်မောတယ်ဘန်းနိုင်မှာပျောက်တယ်ဒါဆိုရင်ငါတို့ဘန်းနိုင်ကအဓိကပါလေနော်ဒီကျွန်တော်ပို့လေးတစ်ခုလည်းတင်ထားတယ်ငါမတက်နိုင်ဘူးငါမလုံနိုင်ဘူးလို့ဆိုတာတက်ငါတက်နိုင်အောင်မလို့လုံးမလဲငါလုံနိုင်တာပါရှိတယ်လေငါလုံနိုင်တာမှဘာမှမရှိရင်နော်ငါတို့ဘာလုံနိုင်မလဲအတချို့သောကိစ္စမှာကိုတယောက်တည်းလုံလို့မရအောင်ငါတို့ဆိုတာတို့ဆိုတာပါမရတို့ဆိုတာပါမရတချို့ကိစ္စတွေမှာငါဆိုတဲ့တယောက်တည်းနဲ့ပြီးတယ်တချို့ကိစ္စတွေမှာငါဆိုတဲ့တယောက်တည်းနဲ့မပြီးဘူးအများပါပါမရအဲ့တော့အများပါပါမရမဲ့ကိစ္စမျိုးအတွက်နော်အများပါလာပြီဆိုရင်ဒါအောင်မြင်တယောက်အားနဲ့မစွမ်းတာစုပေါင်းဆောင်ရွက်တာနော်အဲ့လိုမျိုးတယောက်အားနဲ့မရအောင်တပေါင်းအားနဲ့မှရမယ်တသိန်းအားနဲ့မှရမယ်အဲ့လိုမျိုးရှိတယ်အဘယ်ရမစို့မလုံနိုင်တဲ့အရာတော့မရှိဘူးတယောက်တည်းမလုံနိုင်အများနဲ့ဝိုင်းလို့တချို့ကိစ္စတွေမှာအများနဲ့ဝိုင်းလို့တိုးတက်ခဲ့တဲ့အရာတွေလည်းရှိအဲ့တော့အခုပြောတာလေးနော်ဟိုအားလုံးကဒါဟိုဒီနေ့ပြောတာလေးကိုသိသွားအောင်လို့ခုနကပြောသလိုလမ်းနေရာပျောက်နေတယ် negative positive ဘယ်လိုပြန်လဲပြန်လိုက်ရမယ် positive ကအမြဲတမ်းလိုက်နေမှာရမလိုက်ရင် negative တွေထပ်ထွက်လာလမ်းနေပျောက်နေတယ်ဘာလို့မှမသိတော့ဘူးဒါဆို negative negative ထွက်လာပြီနော်လမ်းပျောက်နေတယ်ဘာလို့မှမသိတော့ဘူး negative negative နောက်တစ်ခု negative ပါထိုင်တယ်ဘာလို့မှမသိတော့ဘာမှမလုပ်တာပဲကောင်းပါလေ negative ပါတက်လိုက်ဘာလို့မှမသိဘူးလမ်းနေပျောက်နေပြီဘာမှမလုပ်တော့တာပဲကောင်းပါလေစိတ်ညစ်တယ်ဆိုတော့ negative ပြီးတော့ negative negative ပြီးတော့ negative တွေလိုက်လိုက်လာဆိုတော့အဲ့ဒီဈာတဲ့မှာကျွန်တော် positive ပြန်ပြန်လိုက်ရမယ်တတိပြန်ပြန်ထား negative ထွက်လာပြီဆို positive ပြန်လိုက်သဘောပေါက်တယ်နော်ဘာလို့မှမသိတော့ပါဘူးဆိုတော့ဒါဆိုရင်ဘာလုပ်လို့ရသေးလဲဘာလုပ်လို့ရသေးလဲဒီလိုပြန်တွေးရဟုတ်ပြီနော်ဘာမှမတက်နိုင်တော့ပါဘူးဆို negative ဒါဆိုငါတို့တက်နိုင်တာပါလေအဲ positive ပြန်လိုက်ငါတို့တက်နိုင်တာပါလေငါတို့ဘာမှမလုပ်နိုင်တော့ဘူးဆိုတော့ငါတို့ဘာလုပ်နိုင်သေးလဲဆိုတော့အုံနောက်ကိုအဲ့လိုဖွင့်ဖွင့်ပေးရမဟုတ်ရင်သူကလုံးဝပိတ်သွားတယ်ငါတို့ဘာမှမတက်နိုင်ပါဘူးဆိုတာနဲ့ရက်သွားရင် close ဖြစ်သွားပြီ close အဲ့တော့ close mindset လို့ခေါ်တယ် close mindset ပိတ်သွားနောက်တစ်ခုက growth mindset growth mindset ဆိုတာတိုးတက်တာအဲ close mindset နဲ့ growth mindset ဆိုပြီးရှိ close mindset ဒီတစ်ခါလည်းပိတ်သွားပြီပန်းတိုင်းပျောက်ပြီဘာမှမလုပ်တတ်တော့ဘူးအဲ့မှတင်ရက်လိုက်တော့တော့လောက close ဖြစ်သွားဟုတ်တယ် तू ပြောတဲ့အတိုင်း close ဖြစ်သွားလိမ့်မယ်ပန်းတိုင်းကပျောက်သွားပြီဘာမှမလုပ်တတ်တော့ဘူးဆိုတော့အဲ့မှတင်ဖြတ်လိုက်ရင်အုံနောက်ကလည်းလုံးဝစဉ်းစားမှုကလည်း close ဖြစ်သွားတော့ခတ်လိုက်တယ်တစ်ခါလည်း close ဆက်မတွေးတော့အဲ့တော့ तू ကအဲ့မှာပြန်ဖွင့်ပေးရတယ်အဲ့ဒီပိတ်နေတဲ့အရာကိုပြန်ဖွင့်ပေးရတယ် growth mindset နဲ့ပြန်ဖွင့်ပေးရတယ်နော် growth mindset နဲ့ကျွန်တော်တို့ပြန်ဖွင့်ရဘာလုပ်နိုင်မလဲဘာတတ်နိုင်မလဲအဲ့ဒါကိုကျွန်တော်တို့ကြည့်ရမှာဖြစ်တယ်အဲ့တော့ဘာဖြစ်နေတယ်ဆိုတာကိုကြည့်တာလည်းရှိတယ်လို့လက်ရှိဘာဖြစ်နေတယ်ဆိုတာနဲ့ဘာဖြစ်လာနိုင်တယ်ဆိုတာကိုမြင်အောင်ကြည့်ဖို့လဲလို့ဘာဖြစ်လာနိုင်တယ်ဘာဖြစ်နေတယ်ဆိုတာရှိသလိုဘာဖြစ်လာနိုင်တယ်ဆိုတာလည်းကြည့်ဖို့လို့ဘာဖြစ်လာနိုင်တယ်เนาะဘာဖြစ်လာနိုင်လဲဘာဖြစ်လာနိုင်လဲဆိုတာကျွန်တော်တို့ကအခုကိုပဲကြည့်တာမဟုတ်ပဲကြော်ကြည့်တာမျှော်ကြည့်တာဘာဖြစ်လာနိုင်လဲဆိုတော့အဲ့လိုမျိုးတွေကျွန်တော်တို့ကမြင်မှတစ်ခါတလေမှဘာဖြစ်နေတယ်ဆိုတာကိုကြည့်လိုက်ဖြစ်နေတဲ့အရာရ negative တွေအဆိုးအခြေအနေကြီးပေါ့ဘာဖြစ်လာနိုင်တယ်ဆိုသူ့ရဲ့เนาะထပ်ပြီးတော့ဆိုးမှာလားကောင်းကျိုးတွေဖြစ်လာမှာလားပူဆိုးဖို့အတွက်ဖြစ်နေတာလားပူကောင်းလာဖို့အတွက်ဒါကဖြစ်နေတာလားဆိုတော့အဲ့လိုမျိုးတွေတွေးလိုက်တဲ့အခါမှာတော့ growth mindset ဖြစ်လာ close တစ်ခုရဲ့နဲ့ပဲပိတ်ပြီးတော့စိတ်ဓာတ်ကျမနေတော့close တခုတည်းနဲ့ပိတ်နေတာမဟုတ် group နဲ့တော့အဲ့ဒါလေ့ကျင့်ရ practice လုပ်ရ
success mindset မှာအားအရေးကြီးပါတယ်။အောင်မြင်သူရဲ့စိတ်ဓာတ်မှာအရေးကြီးတယ်။ဟုတ်ပြီနော်။အခုထိနော်အခြေအနေကစိုးလေလေစ조사မှုပုံမြင့်လေလေအခြေအနေမကောင်းလေလေစ조사မှုပုံမြင့်လေပုံလှုပ်ကြပါပုံအားထုတ်ကြပါပုံပြီးတော့ပါဝင်ကြပါပုံပြီးတော့ဆောင်ရွက်ကြပါပုံပြီးတော့ပုံပြီးတော့ဆိုတာပါပုံပြီးတော့ဆိုတာပါလက်လျှော့လိုက်တာရက်တန်သွားတာမဟုတ်ဘူးအဲ့ဒီလိုမျိုးရက်တိုက်ရက်လိုက်ပြီเนาะရက်တန့်လိုက်ပြီမတန်နိုင်တော့ပါဘူးဆိုလို့ရှင်ဒီအထိခရီးရောက်လာမှာမဟုတ်ဘူးဒီအထိခရီးရောက်လာမှာမဟုတ်ဘူးစဉ်းစားကြည့်ကြည့်ဒီအထိခရီးရောက်လာတယ်ဆိုတာမတက်နိုင်တော့ပါဘူးလို့မပြောပဲဘာတက်နိုင်တယ်လဲလို့တွေးရင်းနဲ့ဒီအထိခရီးရောက်လာတာဒါမျိုးတွေးရမိမိအခြေအနေပဲဖြစ်ဖြစ်မိမိမိသားစုအခြေအနေပဲဖြစ်ဖြစ်နောက်ဆုံးမိမိနိုင်ငံအခြေအနေအတွက်ပဲဖြစ်ဖြစ်ဟုတ်ပြီနော်အဲ့ဒါမျိုးကြည့်ရဘလောက်ခရီးရောက်လာတယ်လဲဆိုတာကြည့်ရဘလောက်ခရီးရောက်လာတယ်လဲဆိုတာကြည့်ရဒါရေးကြည့်ဟုတ်ပြီနော်ကိုဘလောက်ရှောက်ခဲ့တယ်လဲကိုဘလောက်ရောက်နေပြီလဲကိုဘလို့သွားနေတယ်လဲအဲ့ဒါကလို့ဒါကအရင်အရေးကြည့်အနာဂတ်ကိုတော့ကြိုတွေးလို့မရဘူးတဲ့နော်လှုပ်တော့လှုပ်နေတယ်ဒီတော့စာလေးတစ်ခုလည်းကျွန်တော်ရေးဘူးပါတယ်နော်လှုပ်သင့်လှုပ်ထိုက်တာတော့လှုပ်နေရဒါဆိုရင်ဖြစ်သင့်ဖြစ်ထိုက်တာတွေဖြစ်လာမဖြစ်သင့်မဖြစ်ထိုက်တာတွေလည်းဖြစ်ဟုတ်ပြီနော်အဲ့တော့မလှုပ်သင့်မလှုပ်ထိုက်တဲ့အရာတွေလှုပ်နေရင်လှုပ်ခဲ့ရင်နော်မဖြစ်သင့်မဖြစ်ထိုက်တာတွေရတာဖြစ်နော်တော်များများကြော်မကြည့်ကြဘူးရှေရည်ကိုကြော်ကြည့်တဲ့သူเนาะကြော်ကြည့်ဖို့ဘာဖြစ်လာနိုင်တယ်လဲဆိုတာတော့အများအားတွေးနေရမယ်เนาะဘာဖြစ်လာနိုင်တယ်လဲရှေ့မှာဘာဖြစ်လာနိုင်တယ်လဲဘာရောက်လာနိုင်တယ်လဲအဲ့ဒါလေเนาะဒါကအရေးကြီးပါတယ်အဲ့ဒီတော့ခုနကပြောသလိုပဲเนาะကိုရီဒါလုံနေလို့ခྱི་ရောက်လာမလုံပဲရက်လိုက်ရင်ခྱི་ကဒီလောက်တောင်တွင်မှာမဟုတ်ဘူးအဲ့တော့ဘာကြောင့်ခྱི་ရောက်လာတယ်လဲဆိုတာဒီလုတ်ခဲလို့နော်လုတ်ခဲလို့မတက်နိုင်တော့ပါဘူးဆိုအရင်ကတည်းကရက်လိုက်ရင်အခုထိဖြစ်လာမှာမဟုတ်ဘူးဒီလိုအတွေးတွေကလို့ဒီလိုအတွေးတွေကလို့အဲ့တော့ကျွန်တော်တို့ကအဓိကမှားချင်တာနော်ဒီနေ့ပြောနေတဲ့အရာတွေမှာအဓိကမှားချင်တာကအဆင်မပြေလေလေအဆင်မပြေဘူးမလှုပ်တော့ဘူးအဲ့ဒါ negative နှစ်ခုဆင့်တာလို့ခေါ်တယ်အဆင်မပြေဘူးဘာမှမလှုပ်တော့ဘူး negative နှစ်ခုဆင့်အဆင်မပြေဘူးငါပို့စူးစမ်းမယ် negative ရဲ့အနောက်မှာ positive နဲ့ပြန်အုပ်တယ်အဲ့ဒီလိုမျိုးလှုပ်ပါအဲ့လိုမျိုးစူးစမ်းကြည့်ကြည့်ဟုတ်ပြီနော်အဲ့လိုမျိုးစူးစမ်းကြည့်ကြည့်တခုခုပေါ်လာမှာပဲကိုကိုတွင်းကအတွေး negative လဲပေါ်လာဆိုအပြင်က negative လဲတွေ့လာမှာပဲဥပမာမနက်ဆိုကြပါစို့မနက်ဖြန်မှာအခက်ခဲကြီးတစ်ခုကြုံကိုကစိတ်သက်တည်ကြပါငါကြမှာတော်တော်ခက်ခဲလိုက်တာအခက်ခဲတွေကြုံနေပြီငါတော့ဘာမှမလုပ်တတ်တော့ဘူးဒါကလက်လျှော့လိုက်တာခက်ခဲတွေကြုံနေပြီဒါကိုငါဘလို့ကြော်ဖြန့်ရင်ရမလဲဘလို့ကြော်ဖြန့်ရင်ရမလဲအဲ့ဒါအရေးကြီးဒါကိုငါဘလို့ကြော်ဖြန့်ရင်ရဆိုတော့အဲ့နှစ်ခုကဘာလဲဆိုတော့တွေးတဲ့အတွေးတွေမတူဘူးတူရတဲ့အတွေ့အကြုံမတူဘူး။သဘောပေါက်မယ်နော်။လူတယောက်ရဲ့နော်ဒါအောင်မြင်သူတွေရဲ့အနေထားတွေအခြေအနေတွေနော်တိုးတက်မှုတွေဓာတ်တွေကဘာတွေနဲ့တိုင်းတာတယ်လဲ။ဒါဘာတွေနဲ့တိုင်းတာတယ်လဲနော်။အောင်မြင်မှုရဲ့အရေးချင်းကိုတိုင်းတာတဲ့နေရာမှာကျွန်တော်တို့တိုင်းနေဆိုတဲ့အတိုင်းပေတံနဲ့တိုင်းလို့လည်းမရဘူးနော်။ပေတွေလက်မတွေပေဂျိုးကြီးတွေနဲ့လည်းတိုင်းလို့မရဘူး။လူတယောက်ရဲ့အရေးအသွေးအလားအလာကိုအဲ့ဒါနဲ့တိုင်းလို့မရအောင်နော်ပိတ်တာချိန်နဲ့အလေးချိန်နဲ့တိုင်းလို့လည်းမရအောင်ဘွဲ့ဒီပလိုမာနော်နောက်ခံငွေကြေးစည်းစိမ်ဥစ္စာဒါတွေနဲ့လည်းမဟုတ်ဘူးဒါကဘာလဲသူဘယ်လိုတွေးသလဲနဲ့ကျွန်တော်တို့ကကြည့်ရအကြောင်းအရာကိုအခြေအနေပေါ်မှာသူဘယ်လိုတွေးလိုက်သလဲသူဘယ်လိုစဉ်းစားသလဲအဲ့ဒါအရေးကြီးနော်သူဘယ်လိုတွေးသလဲ
တော့ခုနကဒီနေ့ formula လေးတစ်ခုပေးလိုက်ပြီ negative ပေါ်လိုက် positive နဲ့လိုက်ပြီးတော့ပြန်ပိတ်ရ positive နဲ့ပြန်အုပ်ရ negative ထွက်လာလေလေ positive နဲ့ပြန်အုပ်ရလေလေအဲ့ဒီလိုမျိုးလုပ်ပါနော်ဥမာဈေးမရောက်ပါဘူးဈေးလည်းမရောက်ပါဘူးစိုင်ပိတ်လိုက်တာပဲကောင်းတယ်ဒါဆိုရင်ဒီ formula လေးကဘာဖြစ်သွားလဲဈေးမရောက်ပါဘူးnegative အခြေအနေရောင်းအားကျနေလို့ရောင်းအားတွေကျနေစိုင်ပိတ်လိုက်တာပဲကောင်းတယ် negative ထရောက်လာရောင်းအားကျလို့စိုင်ပိတ်လိုက်တော့ negative and negative ဒါဆို positive ဘယ်လိုပြန်ပိတ်စိုင်ကရောင်းအားတွေကျတယ်ငါတို့ဘာလို့နေလို့လဲရောင်းအားတက်အောင်ဘာတွေလုပ်ကြမလဲရောင်းအားတက်မဲ့ရောင်းအားမြင့်တင်မှုအစီအစဉ်တွေကဘာတွေလုပ်မလဲ positive နဲ့ပြန်ပိတ်တော်ပါမယ်နော်ဒါကဈေးရောင်းခြင်းနဲ့ပတ်သက်တဲ့ဥပမာတစ်ခုစူးစမ်းနေလဲအလကားပါပဲဒီအချိန်မှာဘာမှလုပ်လို့မရဘူး negative and negative အဲ့တော့ဘာမှမလုပ်တော့ဘူး negative ပဲတော်ပြီနော်ဒီအချိန်မှာဘာလုပ်လဲဘာမှလည်းမလုပ်တော့စူးစမ်းနေလဲအလကားပဲ negative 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 positive နဲ့ဘယ်လိုပြန်ပိတ်ဆက်စူးစမ်းငါတို့မရှုံးသေးဘူးစူးစမ်းနိုင်ဖို့အခြေအနေတွေလဲခွန်အားတွေလဲငါတို့မှာရှိသေးတယ်ဘာလို့ငါတို့လက်လျှော့လိုက်ရမှာလဲနီးလန်းအစ်စ်ပြောင်းပြီးတော့လှုပ်ကြည့်ရအောင်ဒီနီးနဲ့အဆင်မပြေနောက်ထပ်နီးလန်းတစ်ခုပါရှိမလဲအဲ့ဒါ positive တွေနဲ့ဇက်တိုက်လိုက်ပိတ်ဆိုတော့ဒီနေ့ formula အဓိကပေးချင်တာဒီခုခေါင်းထဲမှာ negative တစ်ခုပေါ်လာရင်တို့မအပြင်မှာ negative တစ်ခုပေါ်လာရင် positive နဲ့ပြန်အုပ်ပါ positive နဲ့ပြန်လွှမ်းမိုးပြီးခြေဖြတ်ပြပါမချေပြန့်ရင်ဘာဖြစ်မလဲခုနလိုမျိုးနောက်ဆက်တွဲတွေဖြစ်လာခြေနေမကောင်းဘူးမလုတော့ဘူးရက်တန့်လိုက်တော့မယ်ဆိုတော့ negative တွေဆက်လိုက်လုံးဝပြီးသွားပြီသဘောပေါက်မယ်နော်ရမလားအဲ့ဒါလေးကိုကျင့်သုံးနိုင်ဖို့လိုတယ်အဲ့ဒီ formula လေးကိုမှတ်ထားနောက်ဒီနေ့အဓိကရသွားတာဒီငါရဲ့အတွေးမှာဖြစ်ဖြစ်ငါရဲ့စိတ်ထဲမှာဖြစ်ဖြစ်သို့မဟုတ်ငါရဲ့ပတ်ဝန်းကျင်မှာဖြစ်ဖြစ် negative ပေါ်လာရင် positive နဲ့လွှမ်းမိုးခြေဖြတ်ဖို့ငါစူးစမ်းရမယ်အဲ့ဒီလိုမျိုးတွေးရမယ်ဒီလိုမျိုးစဉ်းစားရမယ်ဈေးမရောင်းအောင်ဈေးမရောင်းရတာကိုလက်ခံမနေနဲ့ဈေးရောင်းအောင်ဘယ်လိုလုပ်မလဲဆိုပြီးပြန်တွေးပြီးခြေဖြတ်ရမယ်နောက်ထပ်အရာလေးတွေเนาะဆက်ပြီးတော့ပြောပြနော်ခုနလိုပဲပစ္စည်းတွေမရောင်းရဘူးလူတွေကငါတို့ပစ္စည်းကိုမလိုချင်ကြဘူးနဲ့တူတယ်အဲ့တော့ငါတို့မရောင်းတော့ဘူးအဲ့လိုမျိုးတွေးတာထက်ဒီပစ္စည်းတွေမရောင်းရသေးဘူးပစ္စည်းတွေကတော့ကောင်းပါတယ်လူတွေမသိသေးလို့လားဒါမှမဟုတ်ငါတို့ပစ္စည်းဘာလိုနေလို့လဲ research လုပ်ကြည့်ရရောင်းအားကောင်းလာအောင်ဘယ်လိုလုပ်မလဲဆိုတော့အလုပ်ဖြစ်မဲ့ formula ကိုကျွန်တော်တို့ရှားရမယ်အဲ့ဒါတွေးလိုက် positive တွေဖြစ်လာဒီလိုမျိုးတဘောပါမယ်နော်အဲ့ကုမာရှိတဲ့ဥပမာလေးတွေလည်းစဉ်းစားကြည့်ကြည့်နော်ကိုလည်းဘယ်လိုမျိုး negative တွေရှိသလဲပေါ်လာလိမ့်မယ် negative negative ပေါ်လာလိမ့်ဥပမာဒီအလုပ်ကိုလုပ်ဖို့အသက်ငယ်လုံးပါတယ်လုပ်လို့မရသေးဘူးဆိုတာထက်ဒါဆိုရင် negative negative တွေတွေးတာpositive နဲ့ဘယ်လိုပြန်လွှမ်းမိုးခြေဖြတ်မလဲเนาะအသက်ငယ်တယ်ဆိုတာကအာသာချက်တစ်ခုပဲเนาะပို့ပြီးတော့ခွန်အားရှိတယ်အဲဒါအသက်ငယ်တယ်တချို့ကလည်းအသက်ကြီးရလို့တွေးငါတော့အသက်ကြီးပြီဘာမှမလုပ်နိုင်တော့ဘူးငါအိုပြီလေဒီလိုတွေးလိုက်တာနဲ့ဘာဖြစ်သွားပြီလဲ negative ပုံမှာ negative ဆင်သူဘာမှဆက်မလုပ်တော့အ positive နဲ့ဘယ်လိုပြန်ဖြတ်ပြန်ပြီးတော့ဟိုဘဖြစ်အသက်ကြီးပြီအဲ့တော့ငါမှအတွေ့အကြုံတွေလည်းများတယ်မိတ်ဆွေတွေလည်းများတယ်ဖြတ်တန်းခဲ့တဲ့ဘဝတစ်လျှောက်လုံးမှာလည်းတွေ့ရခဲ့တဲ့သင်္ကန်းစာကြီးတော်များတယ်လုံရင်တော့ငါအောင်မြင်လုံနိုင်ပါပဲဒီလိုမျိုးကျွန်တော်တို့တွေ့ရဟုတ်ပြီနော်အဲ့လိုမျိုးဆောင်ရွက်ပါအဲ့ဒီနေ့မှာကျနာတိပြီနော်အဲ့လိုမျိုးလေးလုပ်ပါနော်ရမယ်နော်ကြည့်ဒါဆိုရင်အခုအဲဆရာတော်တွေဟောဘူးတယ်အစိုးကြုံလာတိုင်းအကောင့်တွေပို့လောက်ရမယ်နော်အ
negative တစ်ခုဖြစ်လာရင် positive နဲ့လွှမ်းမိုးနိုင်အောင်ကြိုးစားเนาะ negative တစ်ခုဖြစ်လာရင် positive နဲ့လွှမ်းမိုးဒီခါလေးလေးမှာ positive ဘောင်းများစွာနဲ့ပြန်လွှမ်းမိုးလိုက်ရင်ရှေ့မှာပေါ်လာခဲ့တဲ့ negative ကဘာမှမဟုတ်ဘူးဆိုတာဖြစ်သွားတယ်ဘာမှမဟုတ်တော့ဘူးအဲ့လိုမျိုးဖြစ်သွားတယ်အဲ့တော့ကျွန်တော်တို့မှာလူတွေကဘာကြောင့်စိတ်သက်ကြွကြတာလဲဆိုတော့ negative ပေါ်မှာ negative ဆင့်နေလို့ negative တွေကြီးပဲအဆင့်ပါများလာတော့လူက minus ပြတော့ negative ဆို minus ပြတာပဲ minus ပြတော့ဟုတ်တယ်ငါမှလှုပ်ရှားရပြီအများကြီးရှိသေးတယ်အကုန်လုံးနိုင်အောင်စူးစမ်းနေရမယ်ဘာတွေဆက်လှုပ်လို့ရသလဲဘာမှလှုပ်လို့မရတော့ပါဘူးကွာဆိုတဲ့အတွေ့ဘာတွေထပ်လှုပ်လို့ရအောင်မလဲအဲ့လိုမျိုးနဲ့ပဲရှေ့ဆက်ခဲ့ရတာခြေတက်ခဲ့ရတာလှုပ်ခဲ့ရတာเนาะအောင်မြင်သူတိုင်းရဲ့ဘဝအခြေအနေဟာလွယ်ကူချောမွေ့ခဲ့တာမဟုတ်ဘူးအားလုံးခက်အဆက်ဆက်မှာခက်ခဲတွေကတော့ကြုံကြတာပဲเนาะအဲ့တော့ကျွန်တော်တို့က negative များလာရင်စိတ်တက်ကြအဲ့ကိုစိတ်တက်ကြနေ positive တွေနည်းနေလို့သဘောထားသိရ positive တွေနည်းနေလို့ခွန်အားတွေယော့လာခွန်အားတွေယော့လာအဲ့တော့ဒီနေ့နီလန်ပေးလိုက်ပါပြီเนาะနီလန်ပေးလိုက်ပါပြီတခုခုเนาะလက်ရှိကြုံနေတဲ့အခြေအနေကိုအကောင့် positive နဲ့ခြေဖြတ်အကောင့် positive နဲ့ခြေဖြတ်အစိုးတဲကအကောင့်ရှာနိုင်တဲ့အမြင်ဒါလိုတယ်မြင်တတ်ဖို့လိုတယ်နော်မြင်တတ်ဖို့လိုပါတယ်မြင်တတ်ဖို့လိုတယ်မရှိတာကိုရှိတဲ့အရာအကျိုးဖြစ်စေမယ့်အရာအဲ့ဒါမြင်တတ်ဖို့လိုတယ်အတုံးငွေဝင်မှုလက်ရှိဘာဖြစ်နေလဲဆိုတာထက်ဘာဖြစ်လာနိုင်တယ်လဲဆိုတဲ့အမြင်ခုနပြောရဲကြော်ကြည့်တာကြိုကြည့်တာပုံဖော်ကြည့်တာလို့ခေါ်တယ်ပုံဖော်ကြည့်တာလို့ခေါ်တယ်ဥပမာလေးတစ်ခုရှိတယ်เนาะဥပမာလေးတစ်ခုရှိတယ်အင်ချမ်းကြီးเนาะအယောင်းဝယ်လုတ်တဲ့အောင်မြင်နေတဲ့ပွဲစားကြီးရဲ့အကြောင်းတယောက်เนาะအကြောင်းပေါ့เนาะအဲ့တယောက်ရဲ့အကြောင်းပေါ့သူကသူအများနဲ့ပြောတာဘာမှမရှိတဲ့နေရာဘာမှမဖြစ်ထွန်းတဲ့နေရာတစ်ခုခုကိုမြင်အောင်ကြည့်တတ်ဖို့ဖြစ်ထွန်းနေတကယ်တော့မြင်အောင်ကြည့်တတ်ဖို့လိုတယ်ဖြစ်ထွန်းနေတကယ်တော့မြင်အောင်ကြည့်တတ်ဖို့လိုတယ်အဲ့တော့သူ့မှာခြံကြီးတစ်ခွက်ရှိတယ်အဲ့ဒီခြံကြီးကခြုံငွေပိတ်ပေါင်းထူထပ်နေတဲ့ဂျေးလက်တဝိုက်ကခြံကြီးဂျေးလက်တဝိုက်ကခြံကြီးဆိုတော့မျိုးပြနဲ့လဲဝေးတယ်အလန်းဝေးလွန်းတယ်ပေါ့ဆိုတော့ဒီခြံခွက်ကြီးကိုသူကကင်ထားပြီးတော့ဒီခြံခွက်ကြီးကိုသူရောင်းထွက်ခြင်းတယ်ရောင်းထွက်ခြင်းဒါပေမဲ့လဲရောင်းထွက်ခြင်းပေမဲ့လဲဒီလိုမျိုးเนาะခြုံနယ်ပိတ်ပေါင်းနေနဲ့ကြီးလက်ထဲမှာရှိတဲ့เนาะမဆိုင်ပြိုးပဲပစ်ထားကြလက်เนาะနေရာကြီးကိုဘယ်သူမှမဝယ်ခြင်းကြဘူးဘယ်သူရောင်းရောင်းအဲ့ဒီညီခွက်ကြီးကရောင်းမထွက်ဘူးသူကတော့ရအောင်ရောင်းမယ်သူ့မှာရောင်းတဲ့နီးတစ်ခုရှိတယ်ဒါကဘာလဲဆိုတော့လူတွေစိတ်ဝင်စားလာအောင်မြေခွက်ကြီးအပြင်အကြံဉာဏ်ကိုပါရောင်းတာအကြံဉာဏ်ကောင်းကိုပါရောင်းเนาะဒါစတိုရီပြောပြတာเนาะစတိုရီဆိုတာဟိုးရှေ့ရှေ့တုန်းကမှမဟုတ်ဘူးเนาะအခုလိုမျိုးပြောနေရလဲဒါစတိုရီတစ်ခုပဲစတိုရီတစ်ခုပဲအဲ့တော့အဲ့ရောင်းတဲ့ခြံကိုတဲ့ဆိုကြပါစို့တဲ့ခြံဝယ်ခြင်းသူကိုပြောတယ်ဘယ်နေရာမှာချန်တချန်ရှိတယ်ဘလောက်ဧကရှိတယ်ဘလောက်ကျဲတယ်ဘလောက်ဧကတော့တစ်ပင်နေဘလောက်ဧကတော့ခြုံနေမြို့နဲ့ဘလောက်ဝေးတယ်ဒါ data တွေအချက်လက်တွေဒါတွေနဲ့ပဲပြောရင်လူတွေကသိစိတ်ဝင်စားမှုအချက်လက်တွေနဲ့ရောင်းဆိုတော့ emotion နဲ့ရောင်းအကြံဉာဏ်နဲ့ပေါင်းဆက်ပြီးတော့သူကရောင်းလက်ရှိခုနကပြောတယ်ခြုံနေရှိတယ်ကျဲလက်နဲ့ဝေးတယ်မြေကွက်ကြီးမှာနော်အော်မဆိုင်ပြိုးပဲပစ်ထားတာကြာတော့เนาะမျက်ပင်တွေခြုံငွယ်တွေနဲ့ဖုံးလွှမ်းနေတဲ့เนาะညီလွတ်ညီရိုင်းကြီးပေါ့အဲ့လက်ရှိဖြစ်နေတာကြီးကိုပြပြီးတော့ရောင်းရင်ဘယ်သူမှတိတ်စိတ်မဝင်စားဘူးဒီနေရာကြီးကိုဖြစ်လာနိုင်ကြီးเนาะအခုဖြစ်နေတာကိုမကြည့်ပဲနဲ့ဘာဖြစ်လာနိုင်တယ်လဲဆိုတော့အချံဉဏ်နဲ့သူကတွဲပြီးရောင်းတဲ့အခါမှာအများကြီးပို့ပြီးတော့เนาะညီခွက်တွေအောင်မြင်မြင်နဲ့သူရောင်းခဲ့ရ
ဆိုတော့ဒီခြံခွက်ကြီးကိုရောင်းဖို့အတွက်သူကအစီစဉ်เนาะအကြံဉာဏ်ဆွဲတယ်ဆိုတော့အဲ့ဒီခြံနေရာကြီးမှာသူကနှစ်ရက်လောက်သွားနေတယ်သွားနေပြီးတော့เนาะခြုံနယ်ပိတ်ပေါင်းနေထူထပ်နေတဲ့ဒီခြံကြီးကိုသူကြည့်ပြီးတော့ဘာလုပ်လို့ရမလဲဒီနေရာကြီးမှာဘာဖြစ်လာနိုင်တယ်လဲပဝင်းခြင်းတွေကိုကြည့်တယ်လမ်းအခြေအနေတွေကိုကြည့်တယ်ခြံထဲမှာလမ်းလျှောက်ကြည့်တယ်အချိန်ချင်းပတ်ကြည့်တယ်တခြားဘေးကခြံတွေကိုသွားပြီးတော့လေ့လာတယ်အဝေးပြေးလမ်းမကြီးနဲ့အသစ်ဖောက်မဲ့လမ်းမကြီးတွေနဲ့မြို့နဲ့ဘလောက်ဝေးသလဲဒါတွေသူအကုန်လုံးလေ့လာတယ်ကြည့်တယ်ပြီးတော့ကိုယ့်ကိုယ်မေးခွန်းနေအချိန်ချင်းမေးကြည့်တယ်ဘာလုပ်လို့ရမလဲဘာဖြစ်လာနိုင်မလဲနောက်ဆုံးမှာ तू ကအပြန်ပြန်အလန်လန်စဉ်းစားပြီးတော့ခေါင်းထဲမှာပေါ်လာတဲ့ဖြစ်နိုင်ခြေရှိတဲ့အစီအစဉ်တွေကို तू ချရေးတယ်။နောက်အစီအစဉ်၃ခုထွက်လာတယ်။ဆိုတော့၃ရက်ပေါ်မှာ तू စနစ်တကျချပြီးတော့ရေးထားတယ်။ဟုတ်ပြီနော်။အဲ့တော့ဒီခြံကြီးကို तू ကတဲ့မြင်းမွေးတဲ့ခြံကြီးအဖြစ် तू ပြောင်းလို့ရတယ်။နော်မြင်းနေမွေးမယ်ဒီနေရာကြီးမှာ။နော်မြင်းနေအများကြီးပဲမွေးမယ်။ဟုတ်ပြီနော်စီးပွားရေးဖွံ့ဖြိုးတိုးတက်နေတဲ့မြို့ကြီးနဲ့လည်းသိပ်မဝေးဘူးအပန်းဖြေလို့ရတယ်လူတွေကဒီမှာမြို့ပြင်ကိုထွက်လာပြီးမြို့ပြမှာမွန်းကျက်လာရင်မြို့ပြင်ကိုထွက်လာပြီးမြင်းနေလာကြည့်မယ်အဲ့ဒီအပြင်လူတွေကိုမြင်းစည်းခွင့်ရတဲ့အစီအစဉ်တွေသူတို့လုပ်မယ်နော်နိုင်ဝက်စီးမလား15မိနစ်စီးမလားနော်အဲ့ဒါမျိုးလုပ်မယ်နော်အဲ့တော့ပဝင်းချင်းမှာလည်းတောတွေတောင်တွေကျေးလက်တွေနဲ့ပြီးတော့လူတွေကအဲ့ဒီအရာတာကိုခန်းစားခြင်းနဲ့မြင်းနေပါတွေလာကြည့်မယ်မြင်းကိုလည်းငှားမယ်မြင်းစီးပြီးအပန်းဖြေခြင်းတဲ့သူတွေကိုဆွဲဆောင်မယ်ခေါ်ယူမယ်ဟုတ်ပြီနော်မြင်းဆောင်တွေကိုဘယ်နှမှာထားမလဲသူအသေးချအသေးစိတ်လှုပ်ထားတယ်အဲ့ဒီ plan ကြီးပေါ့ပြီးတော့နောက်အဆီဇင်တစ်ခုကဒီနေရာမှာနော်စိုက်ပျိုးရေးကိုတည်တည်ချာချာလုပ်မယ်နောက်အဆီဇင်နောက်တစ်ခုကကြတော့မွေးမြူရေးကိုတည်တည်ချာချာလုပ်မယ်အဲ့ဒီထဲမှာရနိုင်တဲ့ဝင်ငွေတွေကိုသူကအဆီဇင်ကိုစနစ်တကျ plan ချထားတယ်အဲ့ဒီ plan ကိုနော်ဝဲသူတွေကိုမြင်အောင်ပြတော့ဝဲသူတွေကအဲ့နေရာကိုအရန်ပို့လိုချင်လာတယ်အရင်တော့ကလည်းဒီနေရာကြီးပဲဒါပေမဲ့လူတွေမဝဲကြဘူးဘာဖြစ်လို့လဲ data နဲ့ပဲရောင်းနေလို့ဘလောက်ကျဲတယ်ဘာတွေရှိတယ်လက်ရှိဖြစ်နေတာကြီးကတော့ညီရိုင်းကြီးပဲဒါပေမဲ့ဖြစ်လာနိုင်တဲ့အရာကိုပြပြီးတော့သူကအကြံဉာဏ်ပေးတဲ့အခါမှာဝဲသူတွေကအများကြီးပဲစုပြုံလာတယ်အဲ့နေရာကြီးကိုဝဲချင်ကြတယ်အဲ့တော့ပြောချင်တာဒီအရာဝတ္ထုပစ္စည်းပဲဖြစ်ဖြစ်အခြေအနေတစ်ခုပဲဖြစ်ဖြစ်နော်လက်ရှိဘာဖြစ်နေတယ်ဆိုတာကြီးပဲမကြည့်ပါနဲ့ဘာဖြစ်လာနိုင်တယ်လဲဆိုတာကိုကြည့်ကြည့်တဲ့အခါမှာအကျိုးကိုမြင်ဖို့လိုတယ်အကျိုးကိုမြင်တတ်ဖို့လိုတယ်အမြဲတမ်းအဲ့လိုမျိုးရှုမြင်တတ်တဲ့သူဟာပို့တော့ဘာပြောလဲဆိုတော့အတန်ကြားရတာပေါ့နော်ပြန်ထွက်သွားတော့ဘာပြောလဲဆိုတော့ဆိုပါစို့2000တန်လောက်ရှိတဲ့ပစ္စည်းကိုရှာခိုင်းလို့နော်2000တန်လောက်လေးဒီကုန်တိုက်ကြီးကိုလာပြီးငွေ2000လောက်ကလေးနဲ့လိုင်းလေးကြာသွားလို့ပါနော်အဲ့တော့မိုးတွေကရွာတော့လိုင်းကလည်းတိတ်မကောင်းဘူးအဲ့တော့ဆက်ပြီးတော့နော်ခုနကစတိုရီလေးကိုဆက်ရရင်တော့နော်အဲ့ရောင်းသမားကဘာပြောလဲဆိုတော့2000တန်လောက်ပစ္စည်းလေးနဲ့အလုတ်ရှုပ်မခံချင်ဘူးပေါ့ဒီကစားမရှာခိုင်းတဲ့ပစ္စည်းကိုသူလိုက်မရှာပေးနိုင်ဘူးမဝယ်တော့လဲဘာဖြစ်လဲဒီ2000လောက်နဲ့ဘာမှနော်ဟိုထိခိုက်သွားတာမဟုတ်ဘူးအဲ့တော့ तू ကဘာဝယ်မြင်လဲဆိုတော့ဒီကစားမအခုလာဝယ်တဲ့2000လောက်ကိုပဲမြင်တာ2000လောက်ကိုပဲမြင်တယ်အဲ့တော့သူတို့ကုန်တိုက်ရဲ့အဲ့ဒီမန်နေဂျာကြားသားပြီးတော့သူတို့ကုန်တိုက်ရဲ့နော်ဒီပစ္စည်းဝယ်တဲ့လူတွေပြန်မြန်အားဖြင့်တဲ့နှစ်ကိုဘလောက်ဖိုးဝယ်တယ်လဲဆိုတော့စင်းဒါပြုစုခိုင်းတဲ့အခါမှာเนาะဒီတနှစ်တာမှာเนาะဝယ်သူတယောက်ကပြန်မြเนาะပြန်မြစင်းရတနှစ်မှာ3သိန်းဘူးလောက်ဝယ်ပေါ့เนาะတနှစ်မှာ3သိန်းခွဲဘူးလောက်ဝယ်တယ်ပေါ့เนาะဒါဥပမာเนาะ3သိန်းခွဲဘူးလောက်ဝယ်เนาะ3သိန်းခွဲဘူးလောက်ဝယ်တယောက်ပြန်မြတယောက်ပြန်မြcustomer တရား3သိန်းခွဲဘူးလောက်ဝယ်ဒါပေမဲ့ခုနကအယောင်သမားရဲ့အမြင်မှာတော့2000လောက်ကလေးပဲလာဝယ်တာ2000တန်လောက်လေးနဲ့ခေါင်းမစားခြင်းဘူး2000လောက်လေးနဲ့လေးပဲလာဝယ်တဲ့ customer ပြန်သွားလဲဘာဖြစ်တယ်လဲသူကအခုလက်ရှိ2000တန်လောက်လာဝယ်တာကိုပဲသူကကြည့်တစ်နှစ်လုံးမှာ3သိန်းခွဲလောက်ဝယ်တဲ့ customer ကိုငွေ2000ကိုကြည့်ပြီးဝန်ဆောင်မှုမပေးတဲ့အတွက်ကျန်တဲ့เนาะ
3သိန်းနီးပါးလောက် customer တယောက်ဆုံးရှုံးရတယ်ဆိုတော့လက်ရှိဖြစ်နေတဲ့အခြေအနေလေးကိုပဲကြည့်လို့မရအောင်ကြော်ကြည့်ဖို့လိုတယ်မြင်ကြည့်ဖို့လိုတယ်လူတယောက်ရဲ့တန်ဖိုး customer တယောက်ရဲ့တန်ဖိုးဝယ်သူတယောက်ရဲ့တန်ဖိုးကသူအခုလာဝယ်တဲ့2000လေးပဲမဟုတ်ဘူးအထက်ထက်လာဝယ်မှုကြောင့်တစ်နှစ်တာမှာရလာတဲ့ငွေဟာလုပ်ငန်းကိုလာပေးတဲ့ဟာ3သိန်းလည်းဖြစ်နိုင်တယ်သိန်း30လည်းဖြစ်နိုင်တယ်အခုလာဝယ်တဲ့ဟာလေးကိုပဲကြည့်လို့မရအောင်တချို့ကုန်တိုက်တွေတချို့စင်တာတွေလည်းရှိပါတယ်ကစတမာကမဝယ်ဘဲနဲ့လာကြည့်ရင်မရှင်းပြခြင်းဘူးမရောင်းဘဲနဲ့လာပြီးတော့မေးရင်မပြောပြခြင်းဘူးအခုမဝယ်သေးလဲနောက်ဝယ်မှာပဲ။ तू ကနောက်ဆိုတာကို तू ကမကြည့်ဘူး။အခုကိုပဲ तू ကကြည့်။အခုကိုပဲကြည့်။အခုမဝယ်ရင်အလကားကာဆန်မှာပဲ။အခု2000ဘိုးပဲဝယ်အလကားတန်ဘိုးနဲ့တဲ့ကာဆန်မှာပဲ။ဒီလိုပဲမှတ်တာ။ဒါပေမဲ့2000ဘိုးဝယ်ပေမဲ့တရက်ကို2000ဘိုးအများတန်းဝယ်နေဘယ်လိုလုပ်။ဟုတ်တယ်မလား။တရက်ကို2000ဘိုးအများတန်းဝယ်။တစ်လ6000ဘိုးလောက်ဝယ်။ဟုတ်ပြီနော်။ဆယ်လဆို6သိန်းဖြစ်မှာ။ဒါတွေမကြည့်အခု2000ဘူးလာဝယ်တဲ့ customer ပဲ2000တန်လောက်လေးပဲလာဝယ်တာဆိုပြီးတန်ဖိုးမထားရင်တစ်နှစ်10သိန်းလောက်ရှာပေးနေတဲ့ customer တယောက်မဝယ်တော့ဘူးဒီဆိုင်မှာဟုတ်ပြီနော်ဆိုတော့အခုပြောချင်တာကဘာလဲဆိုတော့လက်ရှိဖြစ်နေတာလေးတွေပဲမကြည့်ပဲနဲ့ဘာဖြစ်လာနိုင်တယ်လဲဆိုတာပါမျှော်ကြည့်ကြော်ကြည့်တက်မှတန်ဖိုးဆိုတာမြင်တာတန်ဖိုးဆိုတာမြင်တာနော်အဲ့တော့ဒီနေ့ပြောတာကအဲ့အပိုင်းလေးနှစ်ခုနော်ကြော်ကြည့်မြင်ကြည့်တတ်ဖို့လိုတယ်ကိုလည်းအဲ့ဒီလိုပဲသဘောထားလက်ရှိငါဘာဖြစ်နေတယ်လဲဆိုတာကြီးပဲမကြည့်နဲ့နော်ငါဘာဖြစ်လာနိုင်တယ်လဲဆိုတော့ကိုယ့်ရဲ့အလားအလာကိုမြင်တတ်ဖို့လိုကိုယ့်ရဲ့ potential အလားအလာကိုမြင်တတ်ဖို့လိုဒါအရေးကြီးတယ်တန်ဖိုးဆိုတာ customer တယောက်ရဲ့တန်ဖိုးကိုလည်းမြင်တတ်ရမယ်ခုနလူသား customer ဝယ်သူကိုယ့်တန်ဖိုးကိုလည်းကိုယ်မြင်တတ်ခုနပြောသလိုလေညေလို့ညေရိုင်းအရာဝတ္ထုကြီးတစ်ခုရဲ့เนาะအကျန်းတယ်ကြီးရဲ့ဖြစ်လာနိုင်တဲ့တန်ဖိုးကိုလည်းကြည့်ဖို့လိုတယ်ဖြစ်လာနိုင်တဲ့တန်ဖိုးကိုကြည့်ရမယ်လက်ရှိဖြစ်နေတာကြီးကိုပဲကြည့်ရမှာမဟုတ်ဘာတွေဖြစ်လာနိုင်တယ်လဲဆိုတာကိုကြည့်ပြီးတော့လောက်ကြရင်းနှီးမြှုပ်နှံမှုဆိုတာဖြစ်လာနိုင်ကြီးကိုကြည့်ပြီးတော့ရင်းနှီးမြှုပ်နှံကြလက်ရှိဖြစ်နေတာကြီးကိုပဲကြည့်ရမှာမဟုတ်ဆိုပါစို့ကျွန်တော်အိမ်တစ်လုံးတွားကြည့်တယ်တိုက်ခန်းတစ်ခုတွားကြည့်တယ်ဒါပေမဲ့လက်ရှိမြင်နေတဲ့အမြင်ကြီးအတိုင်းကိုလည်းကြည်တာပထမမျက်လုံးပထမမျက်လုံးဒီအခုလက်ရှိရှိနေတဲ့ပကတိအမြင်ကိုကြည့်နောက်ဒုတိယမျက်လုံးကဘာနဲ့ကြည့်ရမလဲဖြစ်လာနိုင်မဲ့မျက်လုံးနဲ့ကျွန်တော်တို့ကြည့်ရဒီအခန်းကိုဘယ်လိုပြင်ဆင်ပြီးတော့ဘယ်လိုလှုပ်လိုက်ရင်ဘယ်လောက်တန်ဖိုးတက်သွားနိုင်တယ်လဲဆိုနောက်ထပ်မျက်လုံးတစ်ခုနဲ့ကြည့်ရရိုးရိုးတာမန်မပြင်းမစင်ပဲနဲ့နော်ပစ္စလက်ခတ်ထားတဲ့တိုက်ခန်းကိုတန်ဖိုးတစ်ခုနဲ့ဝယ်လိုက်ပြီးတော့အကောင်းဆုံးတန်ဖိုးထက်ထက် value added load ပိုမြင့်တယ်ပြင်စရာရှိတာပြင်တယ်ရှင်းစရာရှိတာရှင်းတယ်စေးထုတ်စရာရှိတာစေးထုတ်ပိုပြီးတော့ကောင်းမွန်နဲ့အနေထားမျိုးဖြစ်အောင်လှုပ်လိုက်ကိုဝယ်တဲ့တန်ဖိုးထက်အများကြီးပိုတက်သွားတယ်ဟုတ်ပြီနော်အဲ့တော့ဒီလိုပဲတန်ဖိုးတက်အောင်လုပ်တန်ဖိုးတက်အောင်လုပ်အဲ့ဒါကအရေးကြီးပါတယ်ခေါင်းဆောင်လေးဆိုတာလည်းဒါပါပဲရေရှည်ကိုညှော်ကြည့်တယ်ဆိုတာဖြစ်လာနိုင်မှုကိုညှော်ကြည့်တယ်ဆိုတာအဲ့လိုမျိုးဖြစ်ပါတယ်အဲ့တော့ဖြစ်လာနိုင်မဲ့အရာကိုမကြည့်ဘဲနဲ့ဖြစ်နေတဲ့အရာကြီးကိုပဲကြည့်မယ်ဆိုရင်တော့တစ်ခါတလေမှစိတ်ပြက်စရာဖြစ်ကောင်းဖြစ်လိမ့်မယ်ဟုတ်တယ်ကကျွန်တော်တိုက်ခိုင်းလာရောင်းတယ်ကြည်တယ်တော့စိတ်ပြက်စရာကြီးပဲဒါပေမဲ့အခုမြင်နေရတဲ့စိတ်ပြက်စရာအခြေအနေကြီးကိုပဲကျွန်တော်ကြည်တယ်မဟုတ်ဘူးဒါကြီးကိုငါဘယ်လိုလှုပ်လိုက်ရင်ဘယ်လောက်ထိတက်လာမလဲဆိုတော့ဖြစ်လာနိုင်မဲ့ဟာကိုကြည်လိုက်တော့ငါဒါကိုဝယ်သင့်တယ်ဒီလောက်ဈေးနဲ့ဒီလိုမျိုးဆုံးဖြတ်တယ်လို့ပဲနော်ဒီလိုဆုံးဖြတ်တယ်လို့ပဲအခုဖြစ်နေတဲ့အခြေအနေပေါင်းများစွာဘာတွေဆက်ဖြစ်လာနိုင်တယ်လဲဘလောက်ထိအောင်မြင်မှုနဲ့နှီးဆက်နေရလားကြာရှုံးမှုနဲ့နှီးဆက်နေရလားအခြေအနေမကောင်းတာတော့မှန်တယ်ဒါပေမဲ့အဲ့ဒီမကောင်းမှုဟာကောင်းဖို့ဖြစ်လာတယ်ဆိုလို့ရှိရင်ကျွန်တော်တို့ကစိတ်ညစ်နေရမှာမဟုတ်အားတက်မှာဖြစ်အားတက်နေရမှာဖြစ်တယ်ဟုတ်ပြီနော်
လက်ရှိဖြစ်နေတဲ့အနေအထားကြီးကိုကြည့်ရင်မဝယ်ခြင်းဘူးဝယ်ခြင်းစိတ်ကိုမရှိဘူးဖြစ်လာနိုင်မဲ့ဟာကိုကြည့်လိုက်တော့ဝယ်ခြင်းစိတ်တွေဖြစ်လာဒီသဘောမျိုးပဲလက်ရှိဖြစ်နေတဲ့အခြေအနေကိုကြည့်ရင်တော့စိတ်တက်ကြစရာကြီးဒါပေမဲ့ဖြစ်လာနိုင်မှုကိုမျှော်ကြည့်လိုက်တော့အားတက်မှုကြီးဖြစ်တယ်ဒါပါပဲအဓိကပြောချင်တာကိုယ့်ဘာသာကိုတွေးပြီးတော့ယူပေါ့တွေးကြည့်ပေါ့ချဲ့ပြီးတော့စဉ်းစားကြည့်ကြည့်ပေါ့ညင်အောင်ဟုတ်ပြီနော်အဲ့တော့ဒီနေ့life and success 62ပုံမြောက်မှာဒါလေးကိုအဓိကပြောချင်ပါ negative တွေအနောက်မှာ positive နဲ့ပြန်ခြေဖြတ်ပါပြန်ခြေဖြတ်ပါလက်ရှိဖြစ်နေတဲ့အာရုံကိုပဲကြည့်ပြီးတော့စိတ်ညစ်မနေနဲ့ဘာဖြစ်လာနိုင်တယ်လဲဆိုတာအမြဲတမ်းတွေးတဲ့သူဟာသူတို့ကစိတ်ပျက်စရာကြုံနေတော့သူတို့ကစိတ်မပျက်တော့ဘာဖြစ်လို့လဲစိတ်ပျက်စရာကြော်ရင်ဘာဖြစ်မလဲဆိုတော့သူတို့သိနေလို့အဲ့လိုမျိုးနီးနဲ့မြင်အောင်ကြည့်ပါအဲ့ဒီအမြင်အရေးကြီးပါတယ်လို့ပြောချင်ပါတယ်အဲ့တော့ဒီနေ့ခုနကပြောတဲ့မျက်လုံးနှလုံးလိုပဲပထမမျက်လုံးဟာလက်ရှိပစ္စုပ္ပန်ကိုဓာတ်ရိုက်မြင်အောင်ကြည့်တတ်တဲ့မျက်လုံးနဲ့နောက်ထပ်မျက်လုံးတစ်ခုကတော့အနာဂတ်ကိုကြည့်တတ်တဲ့မျက်လုံးနှစ်ခုနဲ့ကြည့်ဖို့လိုတယ်အဲ့နှစ်ခုဉာဏ်နဲ့ရှင်ပြီးတော့စဉ်းစားပြီးတော့ဆောင်ရွက်ရမှာဖြစ်ပါတယ်အားလုံးရပါမယ်နော်ကြည့်ဒါဆိုရင်ဒီနေ့လဲတွေးစရာလေးတွေနော်တီးစရာလေးတွေတီးသွားမယ်လို့ထင်ပါတယ်အရင်အတိုင်းပဲဟုတ်ပြီနော်မနက်ဖြန် live မှာကျွန်တော်တို့ပြန်ပြီးတော့ဆုံပါမယ်ဒီနေ့ကတော့62ပုံမြောက်ထိရှိသွားပြီဖြစ်ပါတယ်နော်62ပုံမြောက်ရှိသွားပြီမနက်ဖြန်63ပုံမြောက်မှာလဲနော်တပုတ်နဲ့တပုတ်ပြီးတိုင်းတပုတ်ပြီးတိုင်းအတွေးတစ်ခုတိုးမယ်အသိတစ်ခုတိုးမယ်ပညာတစ်ခုတိုးမယ်လို့လည်းယုံကြည်ပါတယ်အဲ့ဒီလိုမျိုးတိုးအောင်လည်းကျွန်တော်စူးစမ်းပြီးတော့မျှဝေပေးသွားမှာဖြစ်ပါတယ်ခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်